ကဲဒီဗီဒီယိုမှာတော့ပထမဆုံးအနေနဲ့ကျွန်တော်ဒီပုံလေးလည်းမျိုးဆွဲပြပါမယ်ဒီပုံပြန်နေဆွဲမလဲဆိုရင်ကျွန်တော်အောက် channel နဲ့မျိုးဆွဲပါမယ်ဟိုဘက်ဒီဘက်ဒီမှာတော့ site တော့တိတ်မတူပါဘူးဒီမှာဆိုရင်90နဲ့ဒီမှာဆို60နဲ့ဖြစ်နေတယ်ကဲ anyway ပေါ့နော်ကျွန်တော်အဲ့ဒါစပြီးတော့ဆွဲမယ်ဒီ Huawei ကတော့ဘောင်းစင်တစ်ခုလုံး55ပါပဲကဲတော့ကျွန်တော်ဒီနေ့မှာ line command လေးဝင်လိုက်မယ်အဲ့တော့ click နှိပ်မယ်ဘယ်ဘက်ကို block သွားမလဲဆိုရင်90နဲ့သွားမယ်ပြီး line command ဝင်မယ်ညာဘက်ကိုကျွန်တော် block သွားမလဲဆိုရင်60နဲ့သွားမယ် enter Okay အဲ့ဒါပြီးတော့မှာတော့ကျွန်တော်ဘာလုပ်မလဲဆိုရင်ဒီ software လေးလည်းမျိုးဝိုင်းပါမယ်ကဲ software လေးရဲ့ size block ဆိုရင် diameter 30ရှိတယ်အပြင် diameter 60ရှိတယ်ကဲအဲ့တော့ကျွန်တော်ဒီရဲ့ size command လေးယူတယ် mouse ကိုဒီစုံမခဏထားမယ်အပေါ်လေး track ရအောင်ယူမယ်ပြီးတော့သူက Huawei block ရှိတယ်ဆိုရင်ဒီမှာစုစုပေါင်း140နဲ့ရှိပါတယ်ကဲတော့ကျွန်တော် add track ကနေပြီးမှ block သွားလို့မယ်ဆိုရင် sorry 124ရှိပါတယ် and enter okay ဒီမှာပြန်ပြောလေးကြည့်လို့ရတယ်ဒီမှာ94ရဲ့30ပါ120နဲ့မှပေါင်းဆိုရင်4ဖြစ်ပါတယ်ကဲတော့ကျွန်တော်ဒီမှာ radius က15လမ်းပြောထည့်လိုက်မယ် one more time ကျွန်တော်ဒီကနေ click နှိပ်ပြီးတော့ radius 30တခုထည့်လိုက်မယ်အဲဆိုရင် SY နဲ့ Y ရရှိပါပြီကဲအဲ့ဒါပြီးနောက်မှာကျွန်တော်တို့ဒီမှာဒီဖက်ဘေးမှာရှိတဲ့ software လေးလည်းမျိုးဝိုင်းရအောင်ကဲအဲ့ဒါကိုလည်းကျွန်တော် TK command နဲ့တွားမယ်ဒီကနေမှာ style command လေးယူရမယ်ပြီးတော့ TK enter so အဲ့ဒီမှာ first tracking point ဒီကျွန်တော်ဒီ clear နှိပ်ပြီးတော့ဘယ်ဘက်ကို block သွားမလဲ60 enterအောက်ဘက်ကိုကျွန်တော် block သွားမလဲဆိုရင်30သွားမှာဖြစ်ပါတယ်30 enter ပြီးတော့ one more time enter နှိပ်မယ်ကဲအဲ့ဒါရပြီဆိုဒီမှာရှိနေတဲ့ software လေးလည်းမျိုးဝိုင်းလို့ရပါပြီသူရဲ့ site က block ရှိလဲဆိုရင်ဒီမှာ h ရှိတယ်အဲ့တော့ block လဲဆိုရင်ကျွန်တော်တို့ကဒီမှာ4သွားမယ်4 enter ကဲ one more time ပြင်ရသည် block ရှိလဲဆိုရင်ဒီမှာ24ရှိလို့ပြောထားပါတယ်click နှိပ်မယ်သူကစနစ်သွားပေးရမယ် enterကဲအဲ့ဒါပြီးနောက်မှာကျွန်တော်ဒီမှာဘယ်ဘက်ချမ်းမှာရှိရဲ software လေးလည်းမျိုးဝိုင်းပါမယ် diameter 14နဲ့30ပါအဲ့တော့30တော့ပေါင်းစင်းကျွန်တော်တို့ဒီကနေပြီးမှcircle လေးယူမယ်ပြီးတော့ mouse ကိုဒီမှာခဏထားဘယ်ဘက်ကိုရွှေ့မယ်ဘယ်လောက်လဲဆိုရင်50 enter ကဲ30ဆိုတော့15နဲ့သွားမယ် enter okay အဲ့ဒါပြီးနောက်မှာနောက် circle တစ်ခုဝိုင်းမယ် C space bar ဒီမှာ click လေးနှိပ်မယ်ပြီးတော့ကျွန်တော်တို့ကဆက်လေးသွားမယ်ဆိုတော့ဒီမှာ con လမ်းမျိုးရဲလိုက်မယ် okay အဲ့တော့အဆင်ပြေပါပြီပြီးတော့အဲ့အပေါ်တစ်ခုကျွန်တော် tangent radius နဲ့ line ယူပြီးဆက်လိုက်ပါမယ်အဲ့တော့ overhead snap တုံးမယ်ဒီမှာ click တစ်ချက်နှိပ်မယ် shift right click နဲ့ tangent ယူပြီးတော့ဒီမှာ click တစ်ချက်နှိပ်ပါမယ်ကဲအဲ့ဒါလေးရောက်သွားပါပြီကဲအဲ့ဒါပြီးတော့မှကျွန်တော်ဒီမြင်းလေးဆွဲမယ်ဒီမှာဒီဖက်နေ55လာပြီးတော့ hook center နဲ့ line မျိုးဆက်ရမှာဖြစ်ပါတယ်ကဲ line command လေးယူမယ် mouse ကိုဒီမှာခဏထားမယ်ဘယ်ဖက်လေးရွှေ့မယ်ကျွန်တော်55 line ရိုက်မယ် enter okay အဲ့ဒီနောက်မှာဒီမှာ click လေးလည်းမျိုးနေလိုက်မယ် so အဲ့ဒါပြီးနောက်မှာကျွန်တော်ဒီမှာ55 line ဒီဖက် tension ကြောင်ဆွဲရမှာဖြစ်ပါတယ်ကဲ line command လေးပြန်ဝင်မယ်mouse ကိုဒီမှာထားမယ်ဘယ်ဘက်ရွှေ့မယ်55 enter ပြီးတော့ဒီမှာ tension ကြောင်ဆွဲရမှာဖြစ်ပါတယ်အဲကြောင့် overhead snap ကနေ tension လည်းမျိုးယူလိုက်မယ်ဒီမှာ click နှိပ်လိုက်မယ်ကဲအဆင်ပြေပြီကဲအဆင်ပြေပြီဆိုတော့ကျွန်တော်ဒီမှာဗာဆွဲပြရမလဲဆိုရင် fill out web ပြရမှာဖြစ်ပါတယ်30နဲ့ကဲကျွန်တော်ဒီကနေ fill out ယူလိုက်မယ်ပြီးတော့ကျွန်တော်ဒီကနေမှာ multiple လေးယူလိုက်အောင်မယ်ပြီးတော့ radius ထပ်ယူမယ်radius ဒီ30နဲ့ဝယ်ရမှာဖြစ်ပါတယ် and enter okay အဲ့တော့ဒီမှာ click လမ်းနေမယ်ပြီးပြီးဒီမှာ click လမ်းနေမယ်ကဲအဲ့ဒါပြီးတော့မှသူ့ကိုကျွန်တော် offset လုပ်ပါမယ်အဲ့တော့သူ့ရဲ့ offset thickness ကဘယ်လောက်လဲဆိုရင်ဒီမှာ3လို့ပြောထားတယ်အဲ့တော့ o space bar ပြီးတော့ 3 enter ကဲဒီမှာ click နှိပ်မယ်ဒီဘက် click နှိပ်ပြီးတော့ဒီမှာ click နှိပ်မယ်ပြီးတော့ဒီဘက်အတွင်းကို click နှိပ်မယ် and space bar မလိုတာရှိရင်ဒီမှာ trim လုပ်ရတယ်ဒါပေမဲ့ဒီမှာ fill လုပ်မှဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်မ trim တော့ပါဘူးကဲတော့ဒီဘက်ပဲဆက်ပြီးတော့အလုပ်လုပ်ပါအောင်ဒီဘက်မှာဆိုရင်လည်းဒီမှာ45နဲ့ဝိုင်းရမှာဖြစ်ပါတယ်အဲ့တော့ fill command ဝင်မယ်space bar 45 enter ပြီးတော့ဒီ circle နဲ့ဒီ circle လည်းမျိုးယူလိုက်ပါမယ်ကဲအဲ့ဒါပြီးနောက်မှာကျွန်တော်ဒီမြင်းနဲ့ဒီ circle နဲ့ fill လုပ်အောင်မှာဖြစ်ပါတယ်24နဲ့တော့ fill one more time ဝင်လိုက်မယ် radius ကဘယ်လောက်လဲဆိုရင်24 enter ပြီးတော့သူရဲ့ click နှိပ်မယ်ကဲအဲ့ဒါလည်းကျွန်တော်တို့ offset လုပ်ပါတယ်အဲ့တော့ကျွန်တော်ဒီမှာတစ်ချက်လောက် join ပြီးမှပဲ offset လုပ်လိုက်ပါမယ်enter ပြီးတော့ offset 3ပဲ click နှိပ်မယ်ဒီဘက်ပြင်ဘက် click နှိပ်လိုက်မယ် and space barကဲအဲ့ဒါရပါပြီအဲ့ဒါရပြီးချိန်ကျရင်ကျွန်တော်ဒီကနေပြီးမှရှေ့ရဲ့ height လေးလည်းမျိုးတက်ရအောင်ဒီနေ့ line command လေးဝင်မယ် a enter ပြီးတော့ဒီစုံမရိုက် click နှိပ်မယ်ဒီမှာလည်း click နှိပ်မယ်အပေါ်ကိုa enter ပြီးတော့ဒီမှာစုံမမှာ click နှိပ်လိုက်မယ်အဲ့တော့မှ fill block ပေးထားလဲဆိုရင်သူက14ပေးထားတယ်
ဒါပေမဲ့ဟုတ်ချင်မှလည်းဟုတ်မှာပါဒါပေမဲ့ဒီမှာလုံလောက်လားမလုံလောက်လားဆိုတန်းကြည့်ကြည့်အောင်ဒီမှာ10လောက်ပဲရှိတယ်အဲ့တော့ကျွန်တော် fillet ကိုကျွန်တော် radius ဝင်ပြီးတော့10ပဲယူလိုက်မယ်အဲ့တော့ကျွန်တော်ဒီမှာ multiple line မျိုးယူလိုက်အောင်မယ်ဒီမှာ clear နိုင်မယ်ပြီးတော့ဒီမှာ clear နိုင်လိုက်မယ် okay အဆင်ပြေပြီကဲပြီးတော့ကျွန်တော်တို့ fillet ကိုထပ်ပြီးတော့ယူမယ်အဲ့အတွက် radius ပြောင်းပေးရမယ်radius ဒီမှာ20နဲ့သွားပေးရမယ်အဲ့တော့ကျွန်တော် radius ယူထားပြီးသားပါ22ရိုက်မယ် enter ပြီးတော့သူ clear နိုင်မယ်သူ clear နိုင်လိုက်မယ် and space ပါ okay အဲ့တော့အဆင်ပြေပြီကဲအဲ့ဒါပြီးတော့မှကျွန်တော်ဒီမြင်းတွေကိုကျွန်တော်အတွင်း offset လုပ်အောင်မယ်ကျွန်တော်ဒီမြင်းကို explode တစ်ချက်လောက်လုပ်လိုက်မယ်ကဲ offset ဘယ်လောက်လုပ်မလဲဆိုရင်18လောက်အောင်ဖြစ်ပါတယ်ဟို space ပါပြီးတော့18 enter သူ clear နိုင်မယ်ဒီဘက်သူclear နိုင်မယ်ဒီဘက်ပြီးတော့ကျွန်တော်ဒီကနေပြီးမှဒီအောက်ကဟာကို offset လုပ်မယ်7ပါ okay အဲ့တော့7ထည့်ပြီးတော့မှအပေါ်ထပ်ပြီးတော့ clear နေပြီးအပေါ်ရွှေ့လိုက်မယ်ပြီးတော့ fillet command ဝင်ရအောင် F enter so အဲ့တော့ fillet ဒီဘယ်လောက်ဝိုက်ပေးရမလဲဆိုရင်ချက်လေးလာကြည့်ကြည့်အောင်အဲ့တော့ဒီမြင်းနဲ့ဒီအပြင်ဖက်မြင်းကို fillet ဝိုက်ရမယ်အဲ့တော့ဒီမှာ radius ကမပေးထားဘူးကျွန်တော် select မှတ်ပြီးတော့ဒီလောက်လုပ်မလဲဆိုရင် fillet က22ဆိုတော့အရင်ကြည့်မယ်ဆိုရင်သိနေပါလေအဲ့တော့ကျွန်တော်နည်းနည်းလေးပြောင်းလိုက်ပါအောင်မယ် fillet command ပြန်ပြောဝင်မယ် radius တက်ဝင်ရအောင်22ဖြစ်နေရဲ့ကျွန်တော်26လောက်နဲ့လုပ်လိုက်ပါမယ်ကိုယ့်ကိုကြိုက်လောက်လုပ်လို့ရပါတယ်တော့ multiple လေးဝင်လိုက်ရအောင် clear နိုင်မယ်ဒီမှာ clear နိုင်မယ် okay ဒါဆိုရင်နည်းနည်းလေးတင်တော်ဝိုင်းလို့ပြောလို့ရတယ်သူနိုင်မယ်သူ clear နိုင်လိုက်မယ်ကဲအဆင်ပြေပြီပြီးတော့ကျွန်တော်တို့ fillet မှာ radius ထပ်ဝင်မယ်space ပါဒီ 10 သွားမှာပါ10 enter ပြီးတော့သူနဲ့ fillet လည်းမျိုးလုပ်လိုက်မယ် okay အဆင်ပြေပြီကဲအဲ့ဒါပြီးနောက်မှာကျွန်တော်တို့ဒီမြင်းကို offset လုပ်ဖို့လိုနေတယ်အဲ့တော့ offset ကိုမှဝင်မယ်အဲ့တော့ offset ဒီဘယ်လောက်လဲဆိုရင်8သွားမယ် enter ပြီးဒီမြင်းကိုအပြင်ထုတ်မယ်ဒီမြင်းလည်းအပြင်ထုတ်လိုက်မယ်ပြီးတော့ကျွန်တော်အဲ့ဒီမြင်းတစ်ခုကို join လိုက်ပါမယ် okay အဲ့ဒါပြီးနောက်မှာကျွန်တော် fillet command ပြောင်းဝင်မယ် radius ဘယ်လောက်ထည့်မလဲဆိုရင်7ထည့်မယ်ပြီးတော့ multiple လည်းထပ်ပြောဝင်ပါမယ်ဒီမှာ clear နေဒီကို clear နေဒီမှာ clear နေမယ်ပြီးတော့ဒီကိုလည်းမျိုး clear နေလိုက်မယ်okay အဲ့တော့အောက်ကအပိုင်းပြီးတော့ပါပြီအဲ့တော့အပေါ်ပိုင်းထပ်လုပ်ဖို့လိုသေးတယ်ကဲအဲ့တော့အပေါ်ပိုင်းလုပ်ဖို့လည်းလိုတယ်ဆိုရင်ဒီမှာ offset ထပ်ပြောလုပ်အောင်မယ် offset ကဘယ်လောက်လဲဆိုရင်3ပြီးရင်သူ clear နိုင်မယ်ဒီဘက်လေးလည်းမျိုး clear နေလိုက်မယ်ကဲအဲ့တော့ကျွန်တော် fillet command ဝင်မယ် radius ဝင်မယ် radius ကဘယ်လောက်လဲဆိုရင်ဒီမှာ5အဲ့တော့သဘောဒီနေရာလေးကိုအကုန်လုံး5နဲ့သွားမယ်သဘောပါအဲ့တော့5 enter enter နေပြီးတော့ multiple ဝင်လိုက်မယ်ဒီ set wine လေးနဲ့သူလေးပါဒီ set wine နဲ့သူလေးပါဒီ set wine လေးနဲ့သူပါ okay အဲ့တော့ train command လေးဝင်ပြီးတော့ကျွန်တော်တရားလေးကိုပြီးသွားအောင် train လေးလုပ်လိုက်မယ်ဒီဘက်အချမ်းပြီးသွားပြီပေါ့နော်အဲ့တော့ပြန်လာစရာမလိုတော့ပါဘူးကဲအဲ့ဒါပြီးနောက်မှာကျွန်တော်ဒီမှာလည်းဘာလုပ်မလဲဆိုရင် train command လုပ်ဖို့ sorry fillet လုပ်ဖို့လိုပါတယ်အဲ့တော့ကျွန်တော်ဒီကနေပြီးမှ offset ရင်ဝင်လိုက်မယ် offset က3ပဲသူ့ကိုကျွန်တော်ဒီ twin file offset လုပ်လိုက်မယ်ကဲအဲ့ဒါပြီးနောက်မှာကျွန်တော် fillet command ဝင်မယ် radius ဝင်မယ်5ပဲ space bar နှိပ်လိုက်မယ်ပြီးတော့ multiple enter နဲ့ multiple ဝင်လိုက်မယ်ဒီ set wine လေးရဲ့သူလေးရဲ့ပြီးဒီ set wine လေးရဲ့သူလေးရဲ့ပြီးတော့ဒီ set wine ရဲ့သူလေးရဲ့ကဲအဆင်ပြေပြီကဲတော့ train command ဝင်မယ်ဝင်ပြီးတော့ကျွန်တော်ဒီဟာလေးမလို့ချင်ဘူးဒါလေးလည်းမလို့ချင်ပါဘူးကဲတော့အဆင်ပြေသွားရတာကြည့်အောင် okay ဒီနေရာ trim လုပ်ဖို့ကြံသေးတယ်အဲ့တော့ကျွန်တော်ဒီမှာလည်း trim လိုက်ပါမယ်ပြီးတော့ဒီနေရာလေးထွင်လိုက်မယ် and space ပါကဲကျွန်တော်လိုချင်တဲ့ပထမဆုံးပုံရရှိပါပြီကဲဆက်လက်ပြီးတော့ကျွန်တော်ဒုတိယပုံနေတဲ့ဒီပုံလေးကိုဆွဲပြပါမယ်ဒီပုံနဲ့ကျွန်တော်ဒီအောက်ဆုံးလေးလည်းမျိုးဆွဲမယ်ဒီမှာ diameter 26နဲ့ diameter 54ကနေပြီးတော့เนาะအဲ့တော့ cycle command ဝင်မယ်ပြီးတော့ဒီ space ပါပြီးတော့26 enter ကဲ one more time ကျွန်တော် cycle လေးယူလိုက်မယ်ယူပြီးအချိန်ကြာရင်ဒီ space ပါပြီးတော့54နဲ့သွားမယ် enter okay အဲ့ဒါရပြီပြီးတော့ကျွန်တော်ဒီကနေမှအလဲမြင့်တမြင့်လေးထောင်လိုက်မယ် okay ထောင်ပြည့်ချိန်ကြတော့ကျွန်တော်တို့ဒီကနေဘယ်လောက်သွားမလဲဆိုရင် offset လေးသွားရအောင် space ပါဒီမှာ30ပြီးထားတော့ offset ကို15နဲ့သွားမယ်15 space ပါအဲ့တော့သူ clear နိုင်မယ်ဒီဘက် clear နိုင်မယ်ပြီးတော့သူ clear နိုင်မယ်အဲ့တော့ဒီဘက်လည်းမျိုး clear နေလိုက်ပါမယ်အဲ့တော့ဒီကောင်ထားခြင်းလည်းရတယ် erase လုပ်ခြင်းလည်းရပါတယ်ကျွန်တော် erase ပဲလုပ်လိုက်ပါမယ်ကဲအဲ့ဒီပြီးမှဘာလုပ်မလဲဆိုရင်ကျွန်တော်ဒီ circle လေးကိုဝိုင်းပါမယ်ဘယ်လောက်ပြီးထားလဲဆိုရင်85ပြီးထားတယ် C space ပါအဲ့တော့ကျွန်တော်ဒီကနေ clear နိုင်ပြီးတော့85လည်းမျိုးရလိုက်မယ်85 enter ပြီးတော့ကျွန်တော် offset လုပ်ပါမယ် offset ကဘောင်းစီဒီမှာ8သွားမှာဖြစ်ပါတယ် O space ပါအဲ့တော့ကျွန်တော်တို့ offset distance ဘယ်လောက်ထည့်ပေးရမလဲဆိုရင်ကြည့်မယ်ဆိုရင်သူက radius ကိုထည့်ပေးရမှာဖြစ်ပါတယ်အဲကြောင့်ကျွန်တော်ဒီကနေမှာ
shit line ပြီးရဲလိုက်မယ် and click နေပြီးအပေါ် click တစ်ချက်အောက်ကို click တစ်ချက်သွားမယ် and space bar ပြီးတော့ကျွန်တော်တို့ဒီမှာကြည့်မယ်ဆိုရင်ဒီ quad ရဲ့34ပေးထားတဲ့ diameter 34ပေါ့နော်အဲဆိုရင်ကျွန်တော်တို့ကဒီမှာ radius ဆက်ခွန်သွားမှာဖြစ်ပါတယ်အဲ့တော့ offset ဝင်မယ်အဲ့တော့ offset ဒီဆက်ခွန်သွားမယ်အဲ့တော့ center ကနေပြီးတော့ offset လောက်မှာဖြစ်ပါတယ် view side ပါဒီ click နေလိုက်မယ်ကဲအဲ့ဒါပြီးရင်တော့မှကျွန်တော်တို့ခုနဖြတ်လိုက်တဲ့ line လေးပြန်ပြီးတော့လိုလာပါပြီကဲအဲ့တော့ကျွန်တော်ပြန်ပြီးဆွဲလိုက်တော့ပေါ့နော်အဲ့တော့ဒီမှာ click လေးနေလိုက်မယ်ပြီးတော့ကျွန်တော်တို့ဒီမှာ angle ဘလောက်ချလဲဆိုရင်တစ်ချက်လမ်းပြီးတော့ကြည့်ကြည့်အောင်โอเคဒီမှာ angle ဘလောက်ချထားလဲဆိုရင်ဒီမှာ60ချထားပါတယ်အဲကြောင့်ကျွန်တော်ဒီကနေမှာသူ့ rotate လုပ်မယ်ဟိုဘက်30ဒီဘက်30ပါrotate command လေးဝင်လိုက်မယ် slash ပြီးတော့ space bar ပြီးတော့ကျွန်တော်ဒီမှာ click နေလိုက်မယ် click နေပြီးအချိန်ကြာရင် copy command ဝင်လိုက်မယ်ပြီးတော့ကျွန်တော် keyboard ပေါ်ကနေ30လမ်းပြောရဲလိုက်ပါမယ် and enter okay ရပြင်းတော့မှာတော့ဘောင်းစီကျွန်တော်ဒီမြင်းလေးရပါပါတော့အဲ့မှာကျွန်တော် set wine လေးဆွဲလို့ရပါပြီပထမဆုံး set wine ဒီမှာ click နေမယ်ဒီမှာ click နေမယ်ဒုတိယ set wine ဒီမှာ click နေမယ်ဒီဆုံးမှာ click နေမယ် okay perfect သူကဘောင်းဆိုရင်သူပေးထားတဲ့ diameter နဲ့ဖြစ်နေမှာပါကဲအဲ့ဒါပြင်းတော့မှာကျွန်တော်ဒီမှာရှိနေတဲ့စက်ကလေးလမ်းပြောဆွဲချင်ပါတယ်သူဒီ center ကနေအပေါ်ဘလောက်သွားပြရမလဲဆိုရင်125သွားပြရမှာပါကဲ circle command လေးယူမယ်ပြီးတော့ဒီမှာခဏထားမယ်ထားပြချိန်ကြာရင်ကျွန်တော်အပေါ်လေးရွှေ့ရအောင်ဘလောက်ရိုက်မလဲဆိုရင်125ရိုက်မယ် enter ကဲအဲ့တော့သူရဲ့ size က30ဆိုတာသွားရမယ်လေ diameter တော့ radius က15ပေါ့နော်ကဲ one more time ကျွန်တော်အတွင်းရ diameter စနစ်ဆိုတော့ radius က6သွားမှာဖြစ်ပါတယ်ကဲသူ့ကိုကျွန်တော် copy လုပ်ပြီးတော့ဘယ်ဘက်ထားမလဲဆိုရင်သူပေးထားတဲ့အတိုင်းညာဘက်ကိုလည်းမျိုးရွှေ့လိုက်မယ် block ကွာလို့ဆို distance က center to center 40ကွာပါတယ်ကဲအဲ့ဒါပြီးနောက်မှာကျွန်တော်တို့အဲ့ဒါတွေကိုကျွန်တော် quadrant နေပြီးတော့ line လေးနဲ့လည်းမျိုးဆက်လိုက်ပါမယ်ဒီမှာဒီပုံစံထွက်သွားရင်ပြန်ပြီးတော့ဖြတ်ပေးပါကျွန်တော် mouse ကနည်းနည်းလေးကြောင်နေလို့ပါ okay အဲ့တော့အဆင်မပြေဘူးအဲ့တော့ကျွန်တော်ပြန်ပြီးတော့ copy လုပ်လိုက်မယ် co space bar select ပြီးတော့ဒီမှာ click နေမယ်အပေါ် block ရွှေ့နေဆိုရင်40လမ်းပြရွှေ့လိုက်မယ် okay အဆင်ပြေပါပြီအဲ့တော့ line command လေးဝင်ပြီးတော့လမ်းမျိုးဆက်မယ် one more time သူလည်း click နေပြီးတော့ဒီမှာလမ်းမျိုးဆက်လိုက်ရအောင်အဲ့တော့အောက်မှာလည်းသူ့ကိုဆက်ဖို့လိုပါတယ် okay ဒီမှာမလိုတာတွေကိုလည်းပြော train ရအောင်train command ဝင်လိုက်မယ်ဒီမှာ click နေမယ်ပြီးတော့ဒီမှာ click နေပြီးတော့ဒီမှာ click နေပြီးတော့ဖြတ်လိုက်မယ်ကဲအဲ့ဒါပြီးတော့မှကျွန်တော်တို့ကဘာလုပ်မလဲဆိုရင်ဒီမြင်းကို body လမ်းပြရွှေ့လိုက်ပါမယ်ပြီးတော့ဒီမြင်းကိုလည်းကျွန်တော် click နေပြီးတော့ထိပ်ဒီလမ်းပြရွှေ့လိုက်မယ် okay အဆင်ပြေသွားပြီကဲအဲ့ဒါပြီးတော့မှကျွန်တော် fillet လုပ်မယ် fillet ကဘယ်လောက်အောင်ဆိုရင်5ပါအဲ့တော့ကျွန်တော် multiple လေးဝင်လိုက်မယ်အဲ့တော့ဘယ်လောက်မလဲဆိုရင်ကျွန်တော်ဒီနေရာလေးနဲ့ဒီနေရာလေးလို့လောက်ရမယ်ပြီးတော့ဒီနေရာလေးနဲ့ဒီနေရာလေးလောက်ရမယ်ပြီးတော့သူလေးနဲ့သူလေးလောက်ရမယ်โอเคအဲ့တော့ဒီမှာမြင်းပြတ်သွားပြီဆိုရင်ကိစ္စမရှိဘူးဒီမှာကိုင်းပြီးတော့ blue grid လေးနဲ့လမ်းပြောဆွဲပြီးလိုက်ပါအဲ့ဆိုအဆင်ပြေသွားမှာဖြစ်ပါတယ်ကဲတော့ဒီမှာဘောင်းဆိုရင်ကျွန်တော်တို့ fillet လုပ်လိုက်တဲ့ပုံမှာပြန်တက်သွားတယ်အဲ့တော့ကျွန်တော်တို့ပြန်ပြီးတော့ offset လုပ်လိုက်ကြစို့အဲ့တော့ဒီဘက် click နေပြီးတော့ဒီဘက် click နေမယ်အဲ့တော့သူတို့တွေကဘယ်ထိပဲလာမလဲဆိုရင်ဒီနေရာအထိပဲလာမှာပါအဲ့တော့ fillet command ပြန်ဝင်မယ်ကျွန်တော် multiple ပြန်ဝင်လိုက်မယ် radius က same radius မှာဒီမှာ click နေမယ်ဒီမှာ click နေပြီးတော့ဒီနေရာလေး click နေမယ်ဒီနေရာလေးလည်းပြော click နေလိုက်မယ် okay အဲ့ဒါပြီးတော့မှအောက်မှာကျွန်တော်8နဲ့10ပေးထားပါတယ်အဲ့တော့ကျွန်တော်တို့ကပြန်ပြီး radius ပြောင်းပေးရမယ်space bar ပြီးတော့8 enter အဲ့တော့ဒီမြင်းလေးနဲ့သူလေးနဲ့က8ပြီးတော့enter 10လေးယူမယ်ပြီးတော့ဒီမြင်းနဲ့သူနဲ့သွားပြီးတော့ fill လုပ်လိုက်မယ်okay အဆင်ပြေပြီကဲပြေပြီဆိုတော့ကျွန်တော်တို့ trim command လေးဝင်ရအောင်ကျွန်တော်ဒီဖက်တစ်ပိုင်းလုံးကိုလမ်းပြီးတော့ဖြတ်လိုက်ပါမယ် okay အဲ့တော့ဒီအတွင်းဟာတွေလည်းဖြတ်ဖို့လိုတယ်center line ကိုစားပြုတဲ့ဟာမဖြတ်ရင်လည်းဘာမှမဖြစ်ပါဘူး။ဘာကြောင့်စိတ်မဟုတ်လဲကျွန်တော်တို့ center line အလိုမှဖြစ်တဲ့ကြောင့်လို့ပါ center line အနေနဲ့ထည့်ဖို့ပါ။ကဲတော့ meta command ဝင်မယ် mi space bar သူတို့ select မှတ်မယ်သူတို့ select မှတ်မယ်သူတို့ select မှတ်မယ် space bar ပြီးတော့ဒီမှာ click နေမယ် vertical နဲ့နောက်တစ်ချက် click နေလိုက်မယ်။ okay အဆင်ပြေသွားပြီ။အဲ့တော့ကျွန်တော်ဒီ center line တစ်ခုတော့ကျွန်တော် join လိုက်ပါမယ်။ single line ဖြစ်သွားအောင်ပါနော်။ပြီးတော့ဒီအလယ်မြင်းကိုလည်းပေါ့ဆိုကျွန်တော်အပြင်ထိထုတ်ခြင်းရပါတယ်။ဒါ select မှတ်မယ်ကျွန်တော်အပြင်ထိထုတ်ရင်ကောင်းမလားပေါ့နော်။ကဲထုတ်လိုက်ပါမယ်မဟုတ်လဲ center line ထည့်ဖို့အတွက်သုံးဝင်ပါတယ်။
သူလည်း click နေပြီးတော့ဒီပြင်ဒီလည်းမျိုးထုတ်လိုက်မယ်ကဲအဆင်ပြေသွားပြီကဲပြသွားပြီနောက်မှာတော့ဘာလုပ်မလဲဆိုရင်ကျွန်တော်တို့ဒီအောက်မှာရှိတဲ့soil number 1ပါမယ်အဲ့တော့ကျွန်တော်သူ့လည်း mirror တစ်ချက်ပွားလိုက်ပါမယ်သူလည်း center line ဖြစ်နေလိုရမှာလာမှာပါအဲ့တော့သူ့လည်း mirror ပွားလိုက်ပြီ okay ကဲဒီကနေပြီးမှဘယ်လောက်သွားမလဲဆိုရင်ဒီမှာ45ပေးထားတယ် SOD ကနေပြီးတော့135ဆောင်းအောင်မှာဖြစ်ပါတယ်အဲ့တော့ line command လေးဝင်လိုက်မယ်ဒီမှာလေး click နှိပ်ပြီးမှဒီမှာအလျားဘယ်လောက်ပေးထားလဲဆိုရင်54ပေးထားပါတယ်အဲ့ဆိုရင်ကျွန်တော်တို့54ရိုက်မယ် less than ခံမယ်အနုပ်135လမ်းမျိုးရိုက်လိုက်မယ် and enter okay အဆင်ပြေပြီကဲအဲ့ဒါပြင်တော့မှာ cycle command လေးဝင်ပြီးတော့ဆွဲရအောင်ဒီမှာ click နှိပ်မယ် diameter 20ပေးထားတယ်အဲ့ဆိုရင် radius က10သွားမယ်ပြီးတော့ကျွန်တော်တို့ဒီမှာအတွင်းက30ပေးထားရဆိုတော့5သွားမယ် okay အဲ့ဒါရပြီးတော့မှာကျွန်တော်တို့ tangent override snap လေးနဲ့ line command လေးယူပြီးတော့ဆက်မယ်ဒီ override snap ယူမယ်ဆိုရင် shift right click နှိပ်ဖို့မမေ့ပါနဲ့okay အဲ့တော့ကျွန်တော်တို့လိုချင်တဲ့ပုံလေးရရှိပါပြီ